Zi probya che te hina ke yaw khali bne te he aple te me ji me ju ali chu cha do ani ti pu ke pu te he kya be ni te pya te ji ne te jo bu jo be ku klo de pre o pa ne ku pa zu ro bu ti du le le ya e si the plot se zi na te pe du a kya klo pre ke te li te jo be sra khu se re he ka ki sni du pu ko nya yi ne တပတ်ဆရာဆိုတာကလူကြီးမှာမလောက်ရဘူးဆိုတော့ဟိုအပိုင်းမှာပြောရည်ကျွန်တော်အနေနဲ့တော့ဘာသာရေးနဲ့လူမှုရေးကခွဲလို့မရဘူးကျွန်တော်ပြောချင်တာပါလေယာဉ်တိုင်းတဲ့ကိစ္စမှာကျွန်တော်ဝီပါတယ်ဆိုတော့ကဒါလူထုတွေဒီလေယာဉ်ပြေရအောင်ဆိုတဲ့နေရာမှာလူထုတွေကဟိုနီလာမမာပဲနဲ့အကြဖဲတဲ့နေဖြစ်သွားမှာဆိုလို့ဆိုပြီးတော့မှကျွန်တော်ဘာသာရေးကောက်ဆောင်တယောက်အနေနဲ့ဒါဝီပြီးတော့မှထိုက်ပြီးတော့လည်းပါတယ်နောက်ပြီးတော့မှလူထုတွေရဲ့ဒုက္ခလည်းဟိုတထောက်တနေရာနေအနေနဲ့ကျွန်တော်တို့ဝီပြီးတော့မှကူညီပေးတဲ့တဘောပါပဲကယလီကေဘရူဆိုဗီမဆိုလျာကူဒတ်တနီဟီကူပရလက်တဟင်းဇီပရိုဗျာချက်လီတာနော်ရှိုဟပိဖီဂါရောဒမီလေညီရှိနာဆူဆူတဆဲတညီရှိနာလူဆူတဆဲတချောဘက်စရာနီပရပဇူနီကယောက်ခလီဘီနတဟေရောဘူတီဒီလီလေဟာအစီဆပ်လော့တဆဲဇူတရီနဂီမတချောဘက်ဇူဆဇူနိုမီတချောဘက်စရာနနီပရနာပရလူရီတမီတရောဒီရှာကလီဟေနော်ဖီအရီနာတေဟုကူဖူနူprepo zu deputy dilu seplotese zupu de chobesra khuserena solya kudokupu khuturene lephichicha sriyani de jole lisutasene gemo de chobu chobesu disni suchithu ho 3 do ketli de chobe holi ho mana phukidu chipakla khuakhi 3 do ketli de chobe ho hikakhi silai de choto solya kudokupu khuture hena 1997 kapisare ကုနိစတိကုနိစနိကုနိစတိုရှိရှိဒီကဒီနောက်ပိုင်းကပြေစာလေကျွန်တော်တို့စီမစီတယ်အဲ့ဒါကျွန်တော်တို့စုထားတယ်တက်တေထောက်ထားနေနဲ့ဟိုရေဆိုင်ကတော့တည်တယ်ကျွန်တော်ရေဆိုင်ကကောင်းဆုံးနေတော့မျော်လေးထားတော့เนาะကျွန်တော်အကောင်းဆုံးတော့ပြေရှိထားတယ်အပလော့မှုတို့ဖြစ်စုတဲ့ဆောက်ကနညာစီပရိုဗျာချက်ဖူးကေယလီပရလူမြေတဲ့သူချက်ထွက်ချက်ပါတီနာပရလူအပလော့မှုဖူးအလေခုကာရူရပေပရရအေပရလျောင်းနေတဲ့ဟေအ
ni hikuprele akhalilia eka tarina suzede taridai da shisru nanuro kidofu supu sazumika kitha hema bonana bediklita ru amora phunakuwa ki bi kayali kine desata pre achutya akulula tphu phunu bi klita hopi phini hikuprele akhalene dofu supu de he hya tha thithu pre ro isonina khukhe phunu